ခုရာသီမှာအဖြစ်များနေတဲ့ယောဂတစ်ခုဖြစ်တဲ့မျက်စိနာယောဂဟာကူးစက်မှုနှုန်းအင်မတန်မြန်ပြီးအသက်အရွယ်မြေကူးစက်နိုင်ပါတယ်။ဘာကြောင့်ဖြစ်များနေလဲ?ကူးစက်မှုနှုန်းမြန်နေလဲဆိုရင်ဆွတ်ဆွတ်တဲ့ရာသီမှာဖြစ်တတ်တဲ့အဒီနိုဗိုင်းရပ်ကြောင့်ဖြစ်ပြီးဗိုင်းရပ်ပေါက်ဖွားမှုနှုန်းများတဲ့ပတ်ဝန်းကျင်အခြေအနေကြောင့်ဖြစ်တယ်လို့ဆိုပါတယ်။မျက်စိနာယောဂကဘာကြောင့်ကူးစက်မှုနှုန်းအရင်မြန်နေသလဲ?မျက်စိနာတဲ့အပေါ်မှာအမှတ်မှားနေတဲ့အချက်တွေနဲ့ရက်တစ်ပတ်တစ်ပတ်နှစ်ပတ်ကျော်လို့မှမတက်တာရင်တော့စိုးရိမ်ရတဲ့အခြေအနေတွေကိုသိနိုင်ဖို့ကြံ့ကျင်ဆရာဝန်တဦးဖြစ်တဲ့ဒေါက်တာအက်ကနဲ့မေးမြန်းပြောပြပေးထားပါတယ်။ကူးစက်မှုနှုန်းမြန်နေတဲ့မျက်စိနာယောဂဘာကြောင့်ဖြစ်များနေလဲဆိုတာကိုတော့ဒေါက်တာအက်ကကခုလိုရှင်းပြပေးထားပါတယ်။ခုဒီအပိုင်းမှာအဖြစ်များတဲ့မျက်စိနာယောဂပေါ့နော်။မျက်စိနာယောဂကတော့သူက viral conjunctivitis လို့ခေါ်တာပေါ့။ virus ဆောင်ဖြစ်တာပေါ့နော်။ဒီရာသီမှာ virus တွေ immediate ပေါ်တယ်ပေါ့နော်အဲ့ထဲမှာမှကျွန်တော်တို့အဓိကဖြစ်စေတဲ့ virus က adenovirus လို့ခေါ်တယ်ဗျ adenovirus က90ရာခိုင်နှုန်းသောမျက်စိနာရီရောဂါကိုဖြစ်ပြီးတော့အခြားဖြစ်စေနိုင်တဲ့ virus တွေကတော့ကျွန်တော်တို့ရေကြောက်နောက်ပြီးရှင်ကျွန်တော်တို့ wet that ပချိတ်ရောင်နဲ့ covid-19 လို့ခေါ်မျိုးတွေပေါ့နော်ရေယုံညောင်းလည်းဖြစ်နိုင်တယ်ပေါ့နော်ဒီနေ့10ရာခိုင်နှုန်းကတော့အဲ့ mucus တွေဖြစ်နိုင်တယ်အဓိကအဖြစ်များဆုံး90ရာခိုင်နှုန်းကတော့ adenovirus ဆောင်ဖြစ်တာပါအဆူတက်များတယ်သူလည်းများပြီးခဏနေချက်ချင်းပူသွားတယ်ချက်ချင်းပြန်အေးလာတယ်ဆိုတဲ့အချိန်မှာ virus ပေါက်ဖွားမှု virus တွေပေါက်ဖွားနိုင်တဲ့ကျွန်တော်တို့ media ကြီးတစ်ခုဖန်တီးပေးထားသလိုဖြစ်နေပတ်ဝန်းကျင်ကြီးကအဲ့လေလူထဲမှာ virus တွေပေါက်ဖွားတယ်တဦးကနေတဦးကိုဘယ်လိုကူးစက်နိုင်တယ်လဲဆိုရင်မျက်စိနာနေတဲ့သူတယောက်ရဲ့အသုံးဆောင်ပစ္စည်းလက်ကင်ဘွား tissue တွေကိုလက်နဲ့ထိတွေ့ရာကနေအဲ့ဒီကနေမျက်လုံးကိုပြန်ကင်မိပြီးတော့ contest ထိတွေ့ကင်တွယ်မှုကနေကူးစက်တာပဲဖြစ်ပါတယ်နောက်တစ်မျိုးကတော့နှာစီးချောင်းဆိုးအဆင့်ကနေ dot flat inflation လို့ခေါ်တဲ့အနှာချီတာချောင်းဆိုးတာစကားပြောရတဲ့တွေစင်နာတွေကနေလဲကူးစက်တိုင်းတဲ့အတွက်ကြောင့်ကူးစက်မှုနှုန်းအင်မတန်မြန်မာတယ်။နီကက်လီလီပိုပြီးကူးစက်နိုင်နေဖြစ်ပြီးလူများစုအမှတ်မှားနေတဲ့အချက်ကတော့တယောက်ရဲ့မျက်လုံးကိုတယောက်ကကြည့်မိရုံနဲ့ကူးစက်နိုင်တာမျိုးမဟုတ်ပါဘူး။ဖောင်ရကြောင့်ဖြစ်တဲ့မျက်စိနာယောဂဟာရက်တစ်ပတ်တစ်ပတ်သို့မဟုတ်နှစ်ပတ်သာအများဆုံးကြာမြင့်ပြီးနှစ်ပတ်ထက်ကျော်သွားပြီးမျက်စိနာနေရင်တော့ဆိုးရင်ရတဲ့အခြေအနေနဲ့ဖြစ်နိုင်တဲ့ယောဂအကြောင်းကိုဒေါက်တာအက်ကာကရှင်းပြပေးထားပါတယ်။ဒီလိုဗိုင်းရပ်စ်ကူးစက်ခံရပြီပေါ့နော်မျက်စိနာယောဂကူးစက်ခံရပြီဆိုလို့ရှင်ပထမဆုံးမျက်စိကတစ်ဖက်ထဲမှာစမယ်။မျက်စိကနီးကျဲလာမယ်။မျက်ရည်အများကြီးထွက်လာမယ်။မျက်လုံးရှားလာတယ်။မျက်လုံးမှာခူးလို့ခူးလို့ဖြစ်လာမယ်။နောက်ပြီးလို့ရှင်မျက်ဝတ်တွေပေါ့နော်မနေ့အိပ်ရထလို့အချိန်မျိုးမှာဆိုရင်မျက်ဝတ်တွေအရင်မျက်ချီးမျက်ဝတ်လို့လည်းခေါ်တယ်မျက်ချီးလို့လည်းခေါ်တယ်ပေါ့နော်မျက်ဝတ်တွေအများကြီးထွက်လာတယ်ပေါ့နော်သူ့မှာအဲ့လိုမျိုးလက္ခဏာတွေရှိမယ်အဲ့ဒီပြင်မျက်စိနာတာနှစ်ပတ်နေလို့မှမပြဘူးဆိုရင်တော့ကျွန်တော်တို့အဒီနိုဗိုင်းရပ်ကြောင့်မဟုတ်ဘူးလို့ကျွန်တော်တို့ကဆုံးဖြတ်ရမယ်ပေါ့နော်နောက်တစ်ခုကဒီမျက်စိနာတာအဒီနိုဗိုင်းရပ်ကြောင့်ဖြစ်တယ်ဆိုရင်တစ်ဖက်ပြီးနောက်တစ်ဖက်ကကူးကိုကူးတယ်အများအဖြစ်ကူးတယ်နှစ်ဖက်လုံးမှဖြစ်တယ်ပေါ့နော်အဲ့လိုမျိုးပဲねတစ်ဖက်ထဲမှာလည်းတီးတန့်ဖြစ်နေတယ်နောက်ပြီးတော့နှစ်ပတ်နေတော့လည်းမပြဘူးမျက်စိကပူပူပြီးနီးကျဲလာတယ်ရောင်ရမ်းလာတယ်နောက်ပြီးအမြင်အာရုံမှာကြည့်လို့မကောင်းတော့ဘူးဆိုတာမျိုးတွေဖြစ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဘက်တီးရီးယားကြောင့်ဖြစ်တဲ့ကွန်ဂျန်တိဗိုက်တစ်တွေရှိပါသေးတယ်ဘက်တီးရီးယားကွန်ဂျန်တိဗိုက်တစ်ဆိုတာရှိတယ်အရင်တော့ကျွန်တော်တို့မျက်ခမ်းဆက်ယောဂါလို့ခေါ်တယ်နောက်တစ်မျိုးရှိနိုင်သေးတာရေတိမ်ယောဂါဒါပေမဲ့အဲ့မျက်ခမ်းဆက်တို့ရေတိမ်တို့မှာဆိုလို့ရှိရင်ရေတိမ်မှာဆိုလို့ရှိရင်အဖြစ်များဆုံးသူ့ရဲ့လက္ခဏာကဘာလဲဆိုရင်မျက်စိတစ်ဖက်ထဲမှာဖြစ်မယ်မနီးနိုင်အောင်ခေါင်းအရန်ကြိုက်တယ်ဆိုလိုတာနော်အဲ့ကြတော့နှစ်ပတ်လဲကြော်သွားမယ်မျက်စိတစ်ပတ်ထဲမှာပဲလဲဖြစ်နေတယ်ခေါင်းအရန်ကြိုက်နေပြီဆိုတော့ရေတင်ကိုအရင်ဆုံးစဉ်းစားပါအမြင်ဆုံးကုသမှုခံယူမှအမြင်အာရုံမပြောက်တဲ့ကျွန်တော်တို့ဟိုကောင်းကျိုးတွေရမယ်ပေါ့နော်ဘာရဲအကြောင်းဖြစ်တဲ့မျက်စိနာယောဂအမြင်ပြောက်ဖို့ဆိုရင်ညရဲ့ရောင်ရမ်းနေရာတွေတက်တာဖို့ရေခဲကပ်ပြီးသင်ပြီးရေခဲမရှိရင်တော့ရေအင်းနဲ့လက်ကင်ဘွားကိုဆွပြီးရေအေးကပ်ပေးရမှာပဲဖြစ်ပါတယ်တနေ့ကို၄ချိန်ဖြစ်နိုင်ရင်ခဏခဏကပ်ပေးသင့်ပြီးနာနေရင်ကင်နေရင်ပါရာစီတမောတောက်ပေးတာမျက်စိကအရန်ရဲနေရင်ဖာမီတွန်စစ်ထရစင်းနဲ့ဖက်ဆိုဖနက်ဒင်းလို့ဆေးမျိုးကိုတောက်ပေးလို့ရပြီးရေထက်များများဖြစ်ပေးရမှာပဲဖြစ်ပါတယ်မျက်စိခတ်ဖို့အတွက်ဆိုရင်တော့စွမ်းကျင်ဆရာဝန်နဲ့သေချာတိုင်ပင်ပြီးဒက်ဆာမီတာဆုံးပါတဲ့မျက်စိအန်တီဘိုင်ယိုတစ်ပါတဲ့မျက်စိမျိုးတွေသုံးပေးရမှာပဲဖြစ်ပါတယ်ကျမရေးလည်းလည်းမမီတဲ့ဒေတာတွေမှာဗိုင်းရပ်ကြောင့်ကူးစက်မြန်မျက်စိနာယောဂဖြစ်ခဲ့ရင်တော့လုံဆောင်တဲ့အချက်တွေကိုဒေါက်တာအက်ကာကအကြံပြုပေးထားပါတယ်။ကျမရေးလည်းလည်းမမီတဲ့ဒေတာတွေမှာမျက်စိနာယောဂရပြီဆိုလို့ရှင်လည်းစိတ်မပူပါနဲ့။ဘာကြောင့်လဲဆိုတော့ဒီဟာကဒီဟာဒီမှာဖြစ်ပြီဆိုလို့ရှင်ကျွန်တော်တို့ဒီယောဂပါပဲ။အရင်တော့ကဘာမှမရှိခဲ့ပဲနဲ့အရင်တော့ကမျက်စိမှာအခြားကျမရေးနဲ့ပတ်သက်တဲ့မျက်စိနဲ့ပတ်သက်တဲ့ယောဂ
မရှိခဲ့တဲ့လူတယောက်ကဒီရာသီမှာမျက်စိနာပြီဆိုရင်ဒီယောဂါပဲသူ့လူလူပြောက်ကူပြောက်မှာခုနပြောခဲ့တဲ့အချက်တွေပေါ့နော်ရေခဲဘက်ကတ်တာပါရာစီတမောတောက်တာမျက်စင်းခတ်တာဒါလောက်ပဲလုပ်ပြီးဒါလောက်လုပ်ရင်ဒုံလောက်ပြီးအဲဒီမျက်စိနာယောဂါကိုခံစားနေရတဲ့ကလေးဖြစ်လို့ရှင်ကြောင်းမပူပါနဲ့နောက်ပြီးလို့ရှင်အလုပ်လုပ်နေတဲ့လူတယောက်ဆိုရင်အလုပ်ကိုမသွားပါနဲ့အတက်နိုင်ဆုံးမျက်စိနာယောဂါတက်တာပြီဆိုမှကြောင်းကိုသွားတာအလုပ်ကိုသွားတာမျိုးဟုတ်ပါတက်နိုင်ဆုံးလူစုလူဝေးနဲ့နေရတဲ့နေရာတွေကိုရှောင်ပါအဲ့တော့ခန္ဓာကိုယ်အတွက်ရေဓာတ်များများပြည့်အောင်ကိုယ်ခံအားကောင်းရေဓာတ်များများဖြည့်ထားပါအေးဝဝအိပ်စက်ပါလို့ကျွန်တော်ပြောဆိုချင်ပါတယ်မျက်စိနာယောဂဟာအချိန်မရွေးကူးစက်နိုင်ပြီးကိုယ်ခံအားနည်းတဲ့သူတွေမှာ HIV AIDS ယောဂခံစားနေရသူတွေကင်ဆာယောဂသည်တွေဗဒရှိယောဂခံစားနေရတဲ့သူတွေနဲ့နှစ်နှစ်အောက်ကလေးတွေအသက်60အထက်ရှိတဲ့လူကြီးတွေကိုဝင်ဆောင်မိခင်တွေမှာကူးစက်ခံရရင်တော့ကြာမြင့်ချိန်ကပိုမိုမှာပဲဖြစ်ပါတယ်။အဖြစ်များနေတဲ့မျက်စိနာယောဂအကြောင်းနှစ်ပတ်ကျော်လုံးမှမသက်သာခဲ့ရင်ဘာတွေလှုပ်ဆောင်သင့်လဲဆိုတာသိရှိနိုင်ဖို့မိခင်သတင်းဌာနရဲ့စစ်ပေးသတင်းကျန်းမာရေးသည့်အစီအစဉ်ကနေပြောပြပေးခဲ့တာပဲဖြစ်ပါတယ်။ပတ်စဉ်တင်ဆက်ပေးနေတဲ့စစ်ပေးသတင်းကျန်းမာရေးသည့်အစီအစဉ်ကိုမိခင်ညူ Facebook page နဲ့ YouTube channel တွေမှာဝင်ရောက်နားဆင်ကြည့်ရှုနိုင်ပါတယ်။